အားလုံးပဲမင်္ဂလာပါ မောင်အနွားရဲ့ Facebook video live မှာပြန်လည်ကြိုဆိုလိုက်ပါတယ် အားလုံးပဲနေကောင်းချမ်းမြေကြမယ်လို့မျှော်လင့်ပါတယ် ထပ်လိုက်အောင် comment နဲ့ ကျွန်တော်လဲအလုပ်တွေဘီဇီဖြစ်နေတော့အချိန်ရမဲရဘူးအဲ့တော့လိုက်ကမပြောရဘူးပေါ့အဲ့တော့အခုအချိန်ရတော့လဲနည်းနည်းပွားမှာပေါ့ကြားတာမြင်တာဖတ်ရတာလေးတွေနည်းနည်းပြောကြည့်မယ်ပေါ့အီရန်နဲ့အမေရိကဆစ်ဖြစ်တယ်ဆစ်ဖြစ်မယ် ဘယ်ကဲတော့ဘာချမ်းသာတော့ဘယ်ကုတ်ဘယ်လိုဘယ်သူမိကဲတော့ဘာညာဘောကွဲဒါတိတယ်မလားလူတွေကတော့ဟိုတုံးတက်တယ်ဒီတုံးတက်တယ်တတိယကဘာစစ်ကြီးကစသွားပြီးတော့အီရန်နဲ့အမေရိကကြီးကစစ်ကစသွားပြီးတော့တုံးတက်ကြတယ်ကဲအခုစစ်ဖြစ်လားဒါဆိုရင်တုံးတက်တဲ့သူတွေကထားပါဒါတွေကလည်းမပြောတော့ပါဘူးတုံးတက်တယ်ဆိုတာလည်းဆရာကြီးတွေပဲတုံးတက်တာပေါ့ဒါပေမဲ့ဆရာကြီးတွေကဘရောမှာသူတို့ကိုသူတို့တော့
တခါတခါခါကြလို့ရှိရင်ဘွဲ၄၅ခုယူလာတဲ့သူတွေရဲ့စကားပဲမှန်တာမဟုတ်တခါခါကြရင်လမ်းမင်းသားလူတယောက်ရဲ့အမြင်ကလည်းမှန်တယ်လူတိုင်းမှာမတူညီတဲ့အသွေးခေါ်လေးတွေရှိတယ်ဒါကိုကျွန်တော်ပြောပြချင်တာအီရန်နဲ့အမေရိကတယောက်တစ်ချက်စီချတယ်ပေါ့ဒါကျွန်တော်နဲ့တော့မဆိုင်ပါဘူးဒါပေမဲ့တစ်ဖက်ကဆိုင်တယ်လူသားတွေဖြစ်သည့်အလျောက်လူသားတွေဖြစ်သည့်အလျောက်တစ်ဖက်ကတော့ဆိုင်တာပေါ့ဟာစီဂျီဖြစ်လာလို့ရှိရင်ဘာဖြစ်မလဲအနည်းဆုံးငါတို့အမေရိကန်တွေက test ပို့ပေးရမှာပေါ့ test ပို့ပေးရမှာပေါ့ဒါမှမဟုတ်ဆိုလဲငါတို့ပေးထားတဲ့ test တွေကိုဟိုမှာစစ်သုံးတဲ့နေရာမှာသုံးမယ်ပေါ့ဒါပဲရှိတာပေါ့အဲ့တော့အီရန်မှာလူတွေသိမယ်ဟိုကနေပြစ်မယ်အမေရိကန်စစ်သားတွေကနားမယ်ဒါပဲဖြစ်မှာပေါ့ဖြစ်ခဲ့ရင်ရောဘာဖြစ်မလဲဖြစ်ခဲ့ရင်အီရန်နာမှာပေါ့ဆိုတော့အမေရိကကသဘောထားကြီးကြီးနဲ့ငါတို့အမေရိကန်သမ္မတကြီးကသဘောထားကြီးကြီးနဲ့စစ်မတိုက်ချင်လို့မတိုက်တာအဲ့တော့အခုလက်တတော်မှာအမေရိကန်အီရန်ကိုထပ်ပြီးတော့စီးပွားရေးပိတ်ဆို့တယ်ထပ်ပြီးတော့ပုံစံမတူတဲ့ပုံစံနေနဲ့ထပ်လာအောင်မယ်လမ်းဟောင်းတိုင်းမဟုတ်လမ်းအစ်စ်တွေနဲ့စီးပွားရေးပိတ်ဆို့မှုတွေလုပ်မယ်အီရန်ကိုအဲ့တော့ဘာဖြစ်လဲမောင်းအနွားပြောတယ်ဘာဖြစ်လို့လဲဆိုတော့အလေကြားတဲ့ကဘလူနဲ့နားလဲဆိုတော့တရုတ်ကနားတယ်။အီရန်နဲ့အမေရိကန်တင်းမာမှုဖြစ်တယ်။အီရန်ကတရုတ်ကိုရေနံမယောင်းတော့ဘူး။ငါတို့အမေရိကန်အီရန်ငါတို့အမေရိကန်လောလောဆယ်ဟိုလာဖြစ်တယ်။အရှေ့အလယ်ပိုင်းကထရန့်ငါတို့သမ္မတကြီးထရန့်ကပြောပြီးပြီ။အရှေ့အလယ်ပိုင်းကရေနံမဝယ်လဲရတယ်လို့ပြောပြီးပြီ။ငါတို့အမေရိကန်မှာလည်းရေနံတွေထွက်တဲ့နေရာတွေအများကြီးပဲကက်ထားပါဘာပဲဖြစ်ဖြစ်ပါ။အဲ့တော့ပြောချင်တာကဟိုအမေရိကန်ရေနံရတာမရတာဒါတကဏအခုလောလောဆယ်မင်းတို့တရုတ်ကြီးကတော့ဒီတရုတ်ကြီးကတော့ရေနံမရတော့ဘူးရေနံတရုတ်နိုင်ငံကိုသွားမဲ့ရေနံလမ်းကြောင်းပိတ်သွားပြီရိုက်ချိုးပလိုက်ပြီဆိုတော့တရုတ်ကြီးကလောလောဆယ်ကတော့ဂွင်ပြောက်သွားပြီလောလောဆယ်တရုတ်ကနင်းလာတယ်ဆိုတော့အမေရိကန်ကစစ်ဖြစ်ဘာဖြစ်မလဲဆိုတော့အမေရိကန်မြတ်တာပေါ့သူလောက်ထားတဲ့လက်နက်တွေဆန်းတက်ဖို့အတွက်သူအချိန်မရှိသေးဘူး။ဘာကြောင့်လဲဆိုတော့ဂျပန်နဲ့အမေရိကန်နဲ့တခေါက်အလို့ဖြစ်တယ်။အာလားဂျပန်ကလာပြီးတော့ဟိုဟီရိုရှိမာကိုဟို sorry ပလဲစိတ်ကန်ကိုပေါ့ကျဲထည့်လိုက်တယ်။သူမနှူးမနှက်လေးနဲ့ဂျပန်မနှူးမနှက်လေးနဲ့နည်းနည်းလေးကျွေးထည့်ပလိုက်တယ်။အဲ့တော့အမေရိကလည်းနျူကလ িয়ার လက်သက်ဆန်းကျင်တာနဲ့အတော်ပဲ။အာနဲ့ဟီရိုရှိမာကိုအမေရိကသွားပြီးတော့နေကောင်းကောင်းကျွေးထည့်ပလိုက်တယ်။ဂျပန်ဒီနေ့အချိန်ကြီးမမေ့ဘူး။ဂျပန်ယနေ့အချိန်ထိအမေရိကန်ကိုမမေ့ဘူးဝန်နေချင်းအထိမ်းမှဘာညာအခုချိန်ထိလုံနေတုံးပဲဘယ်နှစ်မြောက်ဘယ်နှစ်ချိန်မြောက်လုံနေတုံးပဲလုံအဲ့ဒီနေရာမှာအခုချိန်ထိမျက်တောင်မပေါဘူးလို့ပြောတယ်အမေရိကကျွေးထည့်လိုက်တာဆိုတော့အီရန်နဲ့ဖြစ်ရင်ဘာဖြစ်မလဲဖြစ်တာမဖြစ်တာတွေမနှက်ဖြန့်ဘာဖြစ်တယ်မသိဘူးလောလောဆယ်ကတော့တရုတ်ကတော့ရေနံပျောက်သွားပြီအီရန်စီကတရုတ်ရေနံဝယ်လို့မရတော့ဘူးအဲ့တော့တရုတ်လမ်းပေါက်ပိတ်လေတရုတ်အတွက်နေရာမရှိလေငါတို့တွေကပိုကြိုက်လေးပဲရှင်းရှင်းပဲဗမာတယောက်ပဲပြောအမေရိကန်တယောက်ရှူတော့ကပဲပြောခွန်မြူနစ်လုံးဝအာမပေးဘူးလုံးဝအာမပေးဘူးတယောက်နိုင်ငံစောက်ပြတ်တတ်ဖို့ငါတို့မှတာဝန်ရှိတယ်
တို့ဟာတို့တို့တရုတ်ပိုင်တဲ့ထက်ကရေနံမဲ့ထွက်ထွက်ဘာပဲထွက်ထွက်ဆိုတို့နိုင်ငံနဲ့တို့ကိစ္စလေးဘာကြောင့်လဲဆိုတော့တရုတ်နိုင်ငံတော်အစိုးရကအချင်းကိုမကောင်းဘူးအခုတရုတ်ကိုရေနံပိတ်လိုက်ပြီတရုတ်ရေနံမရတော့ဘူးအမေရိကန်ကတခြား policy ပုံစံမျိုးတွေနဲ့စီးပွားရေးထပ်ပိတ်ဆိုမယ်အီရန်ကိုဒါပဲနောက်တစ်ဖက်ကထပ်ပြောလို့ရှိရင်ဗာလဲဆိုတော့အီရန်ကဟုတ်တယ်မွတ်စလင်နိုင်ငံဒါကဗမာပြည်တဲ့လူတွေကကြတော့တိတယ်မလားတို့တွေကတို့နဲ့မတူရင်တို့ရန်သူငါနဲ့မတူငါရန်သူဆိုတဲ့ပုံစံမျိုးတို့နဲ့ကိုယ်ကိုယ်သိပါတာမတူတော့အီရန်ကမွတ်စလင်မဟုတ်ဘာမဟုတ်ညာမဟုတ်ပြောတယ်ဒါပေမဲ့ကျွန်တော်ကဗာဖြစ်လို့အီရန်ကိုမွတ်စလင်လို့ပြောလဲဆိုတော့လူတွေကိုကျွန်တော်မျက်နှာပြက်ခတ်ပြီးပြောနေတာမဟုတ်အမုန်းခန့်ကြီးလို့ပြောတာမဟုတ်ကဘာဥလမာကလက်ခံထားတယ်တို့ကိုယနေ့ချိန်ကြီးဟာချလုပ်ဖို့ပေးနေတယ်အားတို့ဘာတို့ညာတို့ပေါ့ကွယ်ထားပါတော့အရာလေးပြောချင်တာပါဘာမှတော့မဟုတ်ပါဘူးနည်းနည်းဖတ်ရတာလေးမှတ်ရတာလေးတွေနည်းနည်းလေးပြောပြတာပါတစ်ဆက်တည်းမှာပဲမူရင်းအာပေါ်မှာပြအကောင့်တော့တင်ပြတယ်မောင်အန်ဝါရဲ့အာပေါ်ကိုမောင်အန်ဝါပဲတင်ပြတာဘဘူးအာပေါ်မှာမတင်ပြဘူးကျွန်တော်အာပေါ်ပဲကျွန်တော်ဦးတင်ပြတာကဲထပ်တစ်ခုပြောဦးမယ်အိန္ဒိယနိုင်ငံမှာဟိုဥပဒေတွေတင်းကျတဲ့ဒီဥပဒေတင်းကျတဲ့ဟိုမွတ်စလင်တွေကိုဘလို့ဖိနှိပ်ဖို့ဗာဖို့ညာဖို့ပေါ့နော်အဲ့တော့အမေအိန္ဒိယတနိုင်ငံလုံးကစံသားတွေပြကြတယ်ဒါပေမဲ့ကျွန်တော်တို့ဗမာပြည်မှာရှိတဲ့အိန္ဒိယကျောင်းစင်းတွေရောစာတွေဘာတွေမထောက်ဘူးလားဝန်내ကျောင်းဘာညာစသည်အားဖြစ်ပေါ့ကွယ်ဘာကြောင့်လဲဆိုတော့အိန္ဒိယနိုင်ငံပြက်စီဝိုင်းအိန္ဒိယနိုင်ငံရဲ့ကျောင်းတော်ကြီးကိုဗမာပြည်ကိုပို့ဗမာပြည်ကိုယူခဲ့ဖို့လေအဲ့ဒါပို့မကောင်းဘူးလားထားပါမောင်အနော်အကောင့်တိတ်တိတ်လေးမနူးမနှက်လေးတွေနဲ့တော့ဘာမှတော့မပြောချင်ပါဘူးဘာသာရေးတွေဘာတွေညာတွေလည်းမပြောချင်ပါဘူးအခုလောလောဆယ်နိုင်ငံတကာကမြန်မာနိုင်ငံအရေးနဲ့ပတ်သက်ပြီးတော့မူဝါဒတွေချမှတ်မယ်အခုအဲ့ဒါတခါတည်းတေချာမှတ်တာကျွန်တော်နောက်ပြောတာမဟုတ်ဘူးမူဝါဒတွေအခုချမှတ်တော့မယ် ICJ ကလည်းအခုဟိုဒါထုတ်တော့မယ် statement အခုလာတော့မယ်အဲ့တော့ဘယ်လိုတွေလုပ်ကြမလဲဘယ်လိုတွေလုပ်ကြမလဲနည်းနည်းပါပါလေးပြောပါဦးအီရန်နဲ့အမေရိကန်စစ်ဖြစ်လို့ရှိရင်ဒေါ်အောင်ဆန်းစုကြည်ကိုတန်တမန်လောက်ခိုင်းလိုက်ပေါ့ကွယ်မိမိအကုံဖြစ်တယ်အုံဖွာချူဒေါ်စုလန်းရှောင်းရဲ့အကုံဖြစ်တယ်ဆိုတော့ဒေါ်စုကိုတွားဟာအီရန်စစ်မတိုင်နဲ့ဟာအမေရိကန်ထရက်ကြီးမတိုင်နဲ့ဘာကြောင့်လဲဆိုတော့သူကနော်ဘယ်ဆုရှင်ဆိုတော့ဒေါ်အောင်ဆန်းစုကြည်ဦးဆောင်ရဲ့အကုံပြီးတယ်ပြီးသွားလို့ရှိရင်အီရန်ကိုအမေရိကန်ကကျုံထက်လိုက်တဲ့လက်နက်တွေကဗာလက်နက်တွေလဲဒေါ်အောင်ဆန်းစုကြည်ကိုတွားပြီးစစ်ဆေးခိုင်းအာမအအီရန်မှာရှိတဲ့အမေရိကန်စစ်စခန်းကိုအီရန်ကကျုံထက်လိုက်တယ်။အဒုံးကြီးတွေနဲ့ဘလောက်ပေါ့ဘလိုဇက်တိုက်တွေကျွေးထက်ပလိုက်တယ်ပေါ့။ဟုတ်ဆိုတော့အဲ့ဒါဗာလက်နက်တွေနဲ့လေဆိုတော့ဒါ war crime ဖြစ်မဖြစ်ဘာကြောင့်လဲဆိုတော့တမရထရန့်ကပြောတယ်အီရန်ကိုမင်းကမထက်ပြီးတော့ပြဿနာရှာရင်မင်းက90နဲ့100ဘယ်နေရာပေါ့ကွာအမွေနှစ်တွေပါညာထိမ့်သိမ့်တဲ့နေရာတွေပါတွေပေါ့အဲ့ဒီနေရာကိုပစ်ပလိုက်မယ်လို့ဘာလုပ်မယ်လို့သူကပြောတယ်။ပြောတော့လူအခွင့်အရေးသမားတွေကဘာပြောလဲဆိုတော့ဒါ war crimeဒါ wall crime တကယ်သာ Trump ကလုပ်မယ်ဆိုရင်ဒါ wall crime လုံးဝပြောစရာရှိတဲ့သူတွေကတော့ပြောတာပဲဆိုတော့ Donald Trump စုကြည်ကအဲ့ဒီမှာဘာမှမပြောဘူး Donald Trump ကတပြောရမယ်မင်းအောင်လှိုင်ကတော့ပြောတာပေါ့ Iran နဲ့ American နဲ့ AA စစ်စစ်နေကြဘာကြောင့်လဲဆိုတော့ तू ဆရာကြီးမကြဘူးအဲ့ဒီကောင်လက်ထိနဲ့လာရလိမ့်မယ်မကြဘူး तू ကသူလာရင်လာမလာရင်ဒီကောင်လက်ထိနဲ့လာရလိမ့်မယ်မင်းအောင်လှိုင်ဘွားကထားဒါလည်းထားပါတော့မပြောတော့ပါဘူးငါတို့လည်းတိတ်တိတာမဟုတ်ဘူးနည်းနည်းမူရင်းအပေါ်မပြတ်မြန်လာလေးတွေဖတ်ရတာလေးတွေကိုကအလုံးမအောင်အားတဲ့ချိန်လေးနည်းနည်းပပလေးတက်ပြီးတော့ပြောကြည့်ရတာပေါ့ငါတို့ကတော့ပြောပဲပြောတာမကြခင်မှာဗမာပြည်ကြီးဘာဖြစ်လာမယ်လို့ထင်လဲဗမာပြည်ကြီးကဘာဖြစ်လာမယ်လို့ထင်လဲမဲထီလာမှာသာသနာရေးကောင်စီဆိုင်ဘုတ်ကိုဖြုတ်တယ်သူတို့ကသူတို့ဟုတ်မဟုတ်ဟုတ်သူတို့လွတ်လပ်စွာကိုကွဲတာ2008ဖွဲ့စည်းပုံအခြေခံဥပဒေအရဒေါ်အောင်ဆန်းစုကြည်ကဒါကိုပြောခွင့်မရှိဘူးအဲ့ဒီတော့ဒေါ်စုကိုထောက်ခံတဲ့သူတွေကဘာဖြစ်လို့အတန်မထွက်တာလဲလို့ကျွန်တော်အနေနဲ့မေးကြည့်ချင်တယ်ပြောချင်တယ်ဒါပေမဲ့မပြောလဲမပြောချင်ဒါကျွန်တော်အမှန်တိုင်းပြောတာကျွန်တော်ပြောလိုက်ရင်လူကြီးတွေကပြောတယ်ဒီကောင်ကြိုကြိုပြီးတော့နေဒီကောင်လူတွေတွားတွားပြောတယ်ဒီကောင်ဘာလဲမသိတယ်တွားတွားပြီးတော့နေကျွန်တော်ပြောချင်တယ်မနက်ဖြန်တစ်ခါကဗမာပြည်ဘာဖြစ်မလဲဆိုတာကိုကျွန်တော်ပြောချင်တယ်ကျွန်တော်အရန်ကိုပြောချင်တယ်အရန်ကိုပြောပြချင်တယ်
ဘာမှအစိုးရနဲ့ဘာမှစစ်တပ်ဘာဖြစ်မယ်ဘာဖြစ်မလဲဆိုတာမနေ့ဖြန်တစ်ပတ်ခါကြာရင်ကျွန်တော်အရန်ကိုပြောပြချင်းနေတယ်ဒီဘိုက်တွေကစကားဒီထိရောက်ပြီကျွန်တော်မပြောထွက်ပြောမထွက်ဘူးအဲ့ဒါပြောပြတာအဲ့ဒါကိုပြောတာပြောလည်းလည်းကောင်းပါတယ်ကွာမပြောရင်လည်းကောင်းပါတယ်ပြောလည်းပြောမနေတော့အားလုံး AC ပဲမလားအားလုံးနေကောင်းတယ်မလားဒါပဲပြောလိုက်တော့မယ်အားလုံးပဲမောင်နှွားရဲ့ပြိတက်တွေအားလုံးနေကောင်းတယ်မလားအားလုံးနေကောင်းပါစေလို့တော့ကျွန်တော်မျှော်လင့်တယ်ကိုယ့်အကူကောင်းအောင်နေဖို့ကွယ်ကိုယ်ကောင်းအောင်မနေတော့လဲဒါပေမဲ့ဗမာပြည်မှာတော့ဘလို့ပဲနေနေပါဒီလေတွေဒီရေတွေဒီအစားအသောက်တွေနဲ့တော့ဘာမှလည်းရေရှည်လူဖြစ်ဖို့တော့မရှိပါဘူးဗမာနိုင်ငံမှာနေတဲ့သူကတော့အသက်60ကျော်အဲ့ဒါသတိထားတော့ငါမကြခင်ရှော်တော့မယ်အဲ့ဒါသတိထားတော့အဲ့ဒါသတိထားတော့ကျွန်တော်မှဗမာပြည်နဲ့ပတ်သက်တဲ့ information တွေလေးရှိတယ်နည်းနည်းရှိတယ်ကျွန်တော်ပြောလိုက်ရင်ကောင်းမလားလို့ကျွန်တော်စဉ်းစားတာဒါပေမဲ့မပြောတော့ပါဘူးစောင့်ကြည့်လိုက်ကြပါအားလုံးပဲတေကြတာတခုကဂျီနိုဆိုက်အမှုကအရေးယူမယ်ဂျီနိုဆိုက်အမှုကအရေးယူနေပြီမလွတ်ဘူးနော်ဂျီနိုဆိုက်ကမလွတ်ဘူးဂျီနိုဆိုက်ကမလွတ်ဘူးအဲ့ဒါပဲပြောပြမယ်ဂျီနိုဆိုက်ကမလွတ်ဘူးမကြခင်မှာဘာဖြစ်လာမယ်လို့ထင်လဲကဲပြောကြည့်အောင်ပြောကြည့်အောင်မိဘပြည်သူများအနေနဲ့ပြောကြည့်မကြခင်မှာဗမာပြည်ဘာဖြစ်လာမယ်လို့ထင်လဲဗမာတကူကောင်းစိတ်တက်ကယနေ့အချိန်ထိမပြောက်ဘူးဗမာဆွေတကူကောင်းစိတ်တက်ကပို့ပြီးတော့ကမ္ဘာနိုင်ငံတွေမှာပို့ပြီးတော့ဗမာရဲ့အခြေအနေတွေကပို့ပြီးတော့ဆိုးဆိုးလာနေတယ်အခုပတ်စံအသစ်ထုတ်တယ်တဲ့ဘိုးကြောင်ဆန်ဟိုဗာလဲပုံနဲ့ပေါ့ဆိုတော့ပြည်တော်စုဗမာနိုင်ငံဆိုတာတော့မပါတော့ဘူးဆိုတော့ကချင်လဲငါပဲကရင်လဲငါပဲအားလုံးငါအောက်မှာပဲနေရမယ်ငါပြောသလိုပဲလုပ်ရမယ်ငါခွင့်ပြုမှရမယ်ငါပေးမှစားရမယ်ဆိုတဲ့သဘောမျိုးမင်္ဂလာပါကိုတန်းလွင်ဟန်နီမင်းမင်္ဂလာပါကောမြေကိုမြောင်မင်္ဂလာပါ bro ဆိုတော့ကအချင်းတွေကအရန်ဆိုးတယ်ကဘာကြီးကဘာပဲလဲလို့ငါတို့လှုပ်ချင်တာလှုပ်မယ်ဆိုတဲ့ဟာကဒီကနေ့နေကုံချုပ်သွားပြီနေကုံချုပ်သွားပြီကျွန်တော်ပြောပြချင်တာနွယ်ကြော်သိန်းမနေကြွယ်ကြော်ဘာလဲမနေနွယ်ကြော်သိန်းကျွန်တော်ဖတ်လို့မရဘူးမယူနီကုံနဲ့ရေးတာအဲ့ဒီတော့ဗမာကိုအေးအေးယူဖို့အချိန်ကမြင်းမြင်းလာနေပြီမထင်နဲ့ဒီကောင်းနေထင်မဲမင်္ဂလာပါရောက်ဖချစ်သွေးဒီကောင်းနေထင်မဲအမေရိကန်အီရန်နဲ့အလို့ရှုံနေမရှုပ်ဘူးမရှုပ်ဘူးတမင်ကိုမလောက်တာအရန်ကိုတမင်ကိုမလောက်တာမလောက်ချင်ဘူးငါတို့အမေရိကန်ကဗမာကိုပဲလုံမယ်စိတ်ချမပူနဲ့ဗမာကိုပဲလုံမယ်အဲ့ဒီတရုတ်ကိုပဲလုံမယ်မင်္ဂလာပါပိုင်းတူမင်္ဂလာပါကိုကိုမိုးဆန်းဟန်ရှိုင်းနဲ့မင်္ဂလာပါအာမောင်အောင်ဟာတဲ့ဒီလဲမောင်အောင်ဟာဖြစ်သွားပြီအဲ့တော့မောင်အောင်အမြဲပြောတဲ့စကားတခုပြောလိုက်မယ်ဘာဖတ်ရင်ဘလောက်ရမယ်ဘလို့ဖတ်ရင်ဘယ်နှကြိမ်တွေရပြီးတော့ဘလို့ကုသိုလ်တွေဘလို့အကျိုးဆောင်တွေဘလို့ဘယ်နှကြိမ်ဘယ်နှတန်းဘလောက်ချမ်းသာပြီးတော့ဘလို့တွေရပေါ့အရိဟာတွေကဘယ်သူတွေရလို့ဘယ်သူတွေယူနေလဲတော့မသိဘူးဒါပေမဲ့လောလောဆယ်တော်လန်ရေးနိုင်ငံရေးလှုပ်တဲ့သူတွေကတော့အမျက်တွေရတော့မယ်နိုင်ငံရေးလှုပ်တဲ့သူတွေကသူတို့လှုပ်တဲ့ဖြစ်မှသူတို့လိုချင်တဲ့အရာတွေရတော့မယ်ပြည်သူတွေကလည်းသူတို့တောင်းတဲ့စုတို့မဟုတ်မတောင်းတဲ့စုတွေပြည့်တော့မယ်ဆိုတော့ကျွန်တော်ဒါပဲပြောမယ်ကျွန်တော်အများကြီးမပြောချင်ပါဘူးမောင်တော်ကလည်းတိတ်အများကြီးမပြောချင်ဘူးကျွန်တော်တကယ်ပြောချင်တယ်ဒါပေမဲ့ကျွန်တော်မပြောဘူးကျွန်တော်လူကြီးတွေကဆဲမယ်လူကြီးတွေဆဲမယ်မဟုတ်လူကြီးတွေကျွန်တော်ပြောမယ်မေးသွားပြီးလူတွေသွားတော့ချဟိုရာမလုံနဲ့အားရကြောက်မပြောတော့ပါဘူးကွယ်အားလုံးပဲနေကောင်းပါစေလို့လည်းမျှော်လင့်တယ်ဘိုင်ဘိုင်ဗမာပြည်မှာတော့တော့လည်းကားပတ်မင်းနဲ့ရှုံနေပေါ့အလုတ်ရှုံနေကားပတ်မင်းလေးပေးလိုက်ထမင်းလေးစားလိုက်အချိန်တိုင်းကလားလေးဥပမာမွတ်စလင်တွေတွေးလို့ရှိရင်ဟဲ့အောင်ကလားမျက်နှာလေးဖြတ်ရိုက်လိုက်ဟာတရောင်းစားကလားလို့ခေါ်လိုက်အေးစီသူတို့ဘွားတော့သူတို့တာယာပြီးလို့ထင်နေတာတာယာပြီးလို့ထင်နေတာ
အော့ဘဒူတွေကตายရမလဲဆိုတာတော့စောက်ကြည့်လိုက်တော့အားလုံးလုံလုံချုံချုံနေရတော့မှာပါမြန်မာနိုင်ငံပြည်သူပြည်သူပြည်သားတွေလုံလုံချုံချုံနဲ့ကောင်းကောင်းမွန်မွန်နဲ့ကဘာအဆောက်ရှောက်တွေနဲ့နေရတော့မှာပါဒါတော့အားလုံးမျှော်လင့်မယ်ထင်ပါတယ်အဖွဲ့ငါးဖွဲ့အကြောင်းတော့မပြောနဲ့အဲ့ဒီငါးဖွဲ့အကြောင်းတော့မပြောတော့အဲ့ဒီငါးဖွဲ့အကြောင်းကျွန်တော်ပြောဖို့မပြောချင်တာဒီငါးဖွဲ့ကငါးဖွဲ့လည်းဆူတောင်းခိုင်းရှုပ်တယ်အဲ့ဒီငါးဖွဲ့လည်းဆူတောင်းခိုင်းအေးဟုတ်တယ် brain မပြီးခင်ဘာမှမမြင်စင်းနဲ့အလုတ်မပြီးခင်ဘာမှမသိစင်းနဲ့တဲ့ဒါပေမဲ့အလုတ်ကပြီးသွားပြီအလုတ်ကပြီးသွားပြီအားလုံးကျေးဇူးတင်တယ်ဗျာကျွန်တော်ဒီတိုင်းပဲ message လေးပေးချင်တာပါအဓိကတော့အားလုံးလုံးလုံးချုံချုံနေရတော့မှာဘာမှနေဝင်သွားပြီဆိုတာကိုမချခင်မှာတွေ့ရမှာပါဘာမှနေဝင်သွားပြီဆိုတာကိုဘာမှပြည်သူတွေပြည်သားတွေအားလုံးလုံးလုံးချုံချုံနဲ့ကဘာအဆောက်အအုံတွေနဲ့ကောင်းကောင်းမွန်မွန်နေရတော့မှာပါကျေးဇူးတင်ပါတယ်အားလုံးပဲကျွန်တော်နဲ့ထပ်တွေ့ကြသေးတာပေါ့ကျွန်တော်တိတ်မပြောချင်ဘူးအဲ့ဒါကြောင့်အားလုံးပဲ see you ပါ မပြောနဲ့ကြည့်နေပါကိုတဲ့ပိုင်းသူအေးကျွန်တော်ကြည့်နေရမယ်ကြည့်နေတာခဏရပြီကြည့်ပြီခင်ဗျာပြောလို့ကျွန်တော်ကြည့်တယ်ကြည့်ပြီ